6ယောက်ကဂျာမန်စစ်သားတွေနဲ့မိတ်ဖွဲ့ခဲ့ပြီးကြပြီးဒုက္ခရောက်ခဲ့ကြရပါတယ်။အားလုံးပဲမင်္ဂလာပါ။ဒီနေ့မှာတော့ In Midnight Clear လို့ခေါ်တဲ့စစ်ဒရမာစကားလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဒီစကား1944ခုနှစ်ဒီဇင်ဘာလလယ်လောက်မှာဥရောပမှာရှိတဲ့ပြင်သစ်ဂျာမနီနယ်စပ်နီအာရင်တတော်ရှိနှင်းထူတတ်တဲ့တောင်ပေါ်မှာစတင်ခဲ့ပါတယ်။အဝေးတနေရာကနေမာသာလို့လူသိများတဲ့ဝင်းခင်ဆိုတဲ့စစ်သားတို့ဟာအိတ်ခဲနေတဲ့အပူချိန်တွေကြားမှာပူနေတာကြောင့်သူ့ရဲ့ယူနီဖောင်းကိုချုပ်ပြစ်ကာမျက်စိတို့ပြေးသွားခဲ့ပါတယ်။သူဟာအမေရိကန်တပ်ရဲ့ထောက်လှမ်းရေးနဲ့ကိထောက်ဖွဲ့မှာအသက်အကြီးဆုံးစစ်သားဖြစ်ပါတယ်။ရုပ်ဖွဲ့ဟာရန်သူနဲ့လှုပ်ရှားမှုတွေကြောင့်ချက်လက်စုဆောင်မှုဆောင်လုပ်ထားတဲ့ကျင်းခိုခန်းကိုသိမ်းပိုက်ထားပါတယ်။မာသာဝေခင်ကသူ့ဖွဲ့သားတွေကိုပို့ရတာကြောင့်အများရန်ပြောဆိုနေပြီးအိမ်မှာလိုပစ္စည်းတွေကိုချမ်းထားတဲ့အတွက်ဆက်မပြတ်အော်ဟစ်နေပါတယ်။ဝေခင်ကသူ့ရဲ့ကလေးဆုံးရှုံးသွားတော့ကခံစားခဲ့ရတဲ့ဝေဒနာကြောင့်အယုံချောက်ချနေခဲ့ပါတယ်။တက်တက်ကြီးဝီလီယံရဲ့ခေါင်းဆောင်ခြင်းကိုခံရတဲ့မာသာရဲ့တငယ်ချင်းကသူ့နောက်ကိုလိုက်ကစိတ်ရောဂါကုသပေးတော့နှီးဆက်ဆင်းရုံသို့ကိုပို့ဆောင်ဖို့စေတနာဝန်ထမ်းပြေတာဝန်ထမ်းဆောင်ခဲ့ပါတယ်။မာသာကလေမော်မတက်ခဲ့ပါဘူး။မတ်ကသူ့ဖွဲ့ကခွင့်မပြုဘူးတဲ့စီကံကိုဖောက်ပြတဲ့အတွက်အမြန်ဆေးကုသမှုခံယူဖို့လိုအပ်ကြောင်းပြောပြခဲ့ပါတယ်။သူ့ရဲ့အတွေ့အကြုံကိုရှင်းလင်းနိုင်ဖို့ professional ကူညီရယူဖို့လိုအပ်နေပါတယ်။ယင်းကင်းလေတော့ကသုံးရှုံးမှုများခဲ့တာကြောင့်အဖွဲ့ကို12ယောက်ကနေ6ယောက်ထိလျှော့ချလိုက်ပါတယ်။ဘတ်မီလာစိတ်ပိုင်းဆိုင်ရာဉာဏ်ကြီးရှင်နဲ့ withမာသာမရီရောကသူ့ကိုပွားတစ်ချောင်းလုံးမလုပ်ခဲ့မှုတဲ့ဖုံးတော်ကြီးဖြစ်စေခြင်းကြပါတယ်။စတန်ရှူတာကလက်စားချေဖို့ကြိုးစားနေတဲ့ဂျူနက်တပါးပဲဖြစ်ပါတယ်။အကောင်းဆုံးအသက်ရှင်ကျန်ရစ်ခဲ့တဲ့မဲလ်အဗာကီယာကိုဖွဲ့ရဲ့တစ်ချက်ဖြင့်ယာရူတိုးပေးခဲ့ပါတယ်။တည်ရင်မှုမေဂျာဂရစ်ဖင်ကသူ့ရဲ့အရက်သားဘွားမှာရောင်းဝယ်ဖောက်ကားခဲ့တဲ့စီးသမားဖြစ်ပါတယ်။သူကအဖွဲ့ကိုအမိန့်ပေးပါတယ်။သူ့ရဲ့အဓိကစိတ်ဝင်စားမှုကတော့လုံခေါ်ကိုင်ဘတ်တွေအတွက်စီးပွားရေးဖန်တီးနိုင်ဖို့ဖြစ်ပါတယ်။သူရဲ့ကြောက်မက်ဖွဲကောင်းတဲ့ရေးချင်းနေတယ်သူရဲ့မြေပုံရေးဆွဲထားတဲ့ Recon Mission တွေကိုလှုပ်ဆောင်ဖို့ကြိုးစားနေတော့ကြောင်းသူတို့ရဲ့တင်မောသားတဝက်ခန့်ဆုံးရှုံးခဲ့ရပါတယ်ချိန်ထဲမှာပဲပျောက်သွားတဲ့ဖွဲ့ဝင်တွေနေရာမှာအစားထိုးဝင်ရောက်လာမှုကိုစောင့်မျှော်ဖို့အတွက်တပ်ဖွဲ့ကိုအာရင်တတော်ရဲ့မြောက်ဖက်ကိုပြောင်းရွှေ့ခဲ့ပါတယ်စစ်တမ်းလျာမှာတချက်ကြီးကသူ့ရဲ့နေလဲစာကိုစားတောင်းနေချိန်မှာ Griffin ရဲ့လုံခြုံရေးဦးစီးဝေးကိုတက်ရောက်ဖို့ဒုတိယဗိုလ်မှူးမှဆင်ခေါ်ခဲ့ပါတယ်တဲ့ချက်ကြီးနပ်နဲ့သူ့အဖွဲ့ကိုကျန်းသူလှုပ်ရှားမှုမှန်သမျှကိုစောင့်ကြည့်ဖို့တော်ရဲမှာစကန်ချထားခိုင်းပါတယ်။ဒီယန်ဝါကလည်းအဖွဲ့ရဲ့လှုပ်ရှားမှုတွေကိုစောင့်ကြည့်နေပါတယ်။နောက်တစ်နေ့မှာတော့အဖွဲ့ကိုရန်သူတို့စောင့်ကြည့်ဖို့စကန်ချရမယ့်နေရာကိုခေါ်ဆောင်သွားပါတယ်။သူတို့ဟာနေ့ထဲမှာနိုင်ပေါင်းများစွာမောင်းနေခဲ့ပါတယ်။ယုတ်တရက်ပဲမာသာကသူ့ရဲ့ rifle တနက်ကိုယုတ်တရက်လှုပ်ချလိုက်ပြီးလူတိုင်းကိုခုန်ချဖို့ပြောပါတယ်။ကိုချင်းအဖွဲ့သားတွေကမာသာကိုဆွဲတင်လိုက်ပြီးမမနေလေလို့မေးခဲ့ပါတယ်မာသာကလမ်းမှာတခုခုမှားနေပြီလို့ပြောလိုက်ပါတယ်သူပြောသလိုပဲလမ်းမှာတခုခုမှားနေခဲ့ပါတယ်ဖွဲ့သားတွေကအိတ်ခဲနေတဲ့ဂျာမန်တယောက်နဲ့အမေရိကန်တယောက်ရဲ့မတည့်ရနေတဲ့ရုပ်အလောင်းတွေကိုဖော်ထုတ်လိုက်ကြပါတယ်အလောင်းကိုအမေရိကန်တွေကိုဟာသလောက်ခါဂျာမန်တို့ကကြိုးကင်ထားပုံရပါတယ်အလောင်းတွေကိုမကြခင်မှာတကြိုးလိုက်ပါတယ်ဖွဲ့ဟာဖျားကြောင်းရှိရာသို့ခီးဆက်ကြပါတယ်သူတို့နေရာကိုရောက်ရှိသွားပါတယ်။ဒါပေမဲ့သူတို့စခန်းမချခင်မှာပဲသူတို့ကမဝင်းကျင်မှာဘုံတွေရှိမရှိစစ်ဆေးကြပါတယ်။သူတို့အိမ်ထဲကိုအောင်မြင်စွာဝင်သွားပြီးတဲ့နောက်အိမ်တွင်းမှာလှည့်လည်သွားလာနေတဲ့သမီးတစ်ကောင်ကိုတွေ့ခဲ့ပါတယ်။အိမ်တွင်းမှာမှုရရင်နဲ့ဖဲပြားတွေပြင် YW နဲ့စာရင်းကောင်ရေးများပြားကိုလည်းတွေ့ရှိခဲ့ပါတယ်။ INR တပ်စုကဒီဆေးကြီးတဲ့ထုတ်ကုန်တွေကိုစွန့်ပြစ်လိုက်တာဖြစ်မယ်လို့တန်တရားရှိထားကြပါတယ်။သူတို့ထဲမှာနှစ်ဦးဟာကခုံကရှင်မြူးနေကြပါတယ်။ဖွဲ့ကိုမစိလွတ်ခင်မှာရှယ်ပိုင်းစခန်းမှာလူမျိုးချားတွေပြင်သိဆုံးသွားကြမှာကိုစိုးရင်ခဲ့ကြပါတယ်။အဲတော့ကမာသာဝင်ခင်ကလွဲပြီးတော့ကျန်တဲ့လူတွေကအိမ်အောင်ကြပြီးသားတွေဖြစ်ကြပါတယ်။ဤဒီကကင်းလဲ့နေချိန်မှာသိဆုံးသွားတဲ့အခြားဖွဲ့ရဲ့ဖွဲ့ဝင်တစ်ဝက်ကိုသူနဲ့အတူဖိတ်ကြားပြီးတော့သူတို့အတွက်မိမလာလေးတွေကိုခံစားဖို့တနည်းနည်းအားလည်းရပေးခဲ့ပါတယ်။အဲဒီနဲ့စာချင်းကတော့ခန်းရှာရမှာမအောင်မြင်ခဲ့ဘူးလို့တချက်ကြီးကပြောပြခဲ့ပါတယ်။ရိုနီယောဟာဂျင်းနီလို့ခေါ်တဲ့မိန်းကလေးတယောက်ရောက်မလာခင်ထိတိုင်ပတ်နေခဲ့ပါတယ်။ဂျန်နစ်ကစစ်မှန်ပြီးဟင်းကျေးသိမ်မွေးသူဖြစ်ကြောင်းကိုသူတို့လေးဦးလုံးသိရှိခဲ့ကြပြီးသူမရဲ့မိန်းမပြည်ပြမှုကိုယောက်ျားလေးထံရောင်းချဖို့ပဲတော့ခါမှမကြိုးစားခဲ့ကြောင်းသိရှိခဲ့ရပါတယ်။သူမကစစ်ဆက်ထားကြောင်းပြောပြခဲ့ပြီးတော့သူမယောက်ျားကအီတလီစစ်ပွဲအတွင်းအသက်ခံခဲ့ရကြောင်းပြောပြခဲ့ပါတယ်။ဂျန်နစ်ကသူမကိုသူမတက်သေးဖို့ကြိုးစားခဲ့ပါတယ်။မနဲ့စစ်ဆက်ထားတဲ့မတ်နဲ့သာဆက်ဆံရေးရှိခဲ့ပူပြီးတော့တခြားဘသူနဲ့မှရင်းနေနေဆက်သွယ်မလုပ်ဘူးပါဘူး
ဂျန်နီကသူတို့ကိုဖျော်ဖြေပေးချင်ခဲ့ပါတယ်။သူတို့လျောက်ကဂျန်နီရဲ့အခြေအနေကိုအခွင့်ကောင်းယူဖို့အလိုပဲအပြစ်ကြီးလွန်လာပါတယ်။ဂျန်နီကတယောက်ချင်းစီရဲ့ဘဝကိုနှိမ့်စိတ်တက်ပြီးတယောက်ကိုတယောက်လက်နှစ်ဖက်နဲ့ခြင်ထားပါတယ်။ခြားတစ်ဖက်မှာထိုးဖွဲ့အားသူတို့ရဲ့ပြင်ဆင်မှုတွေကိုအတူတကွလှုပ်ဆောင်နေကြပါတယ်။အိမ်ညာနောက်ပိုင်းမှာအဖွဲအားအေးအတန်ကိုခံနေကြရပါတယ်။ဤထဲမှာပုံမှန်မဟုတ်တဲ့လှုပ်ရှားမှုတွေကိုတွေ့မြင်ပြီးတဲ့နောက်မှာမာသာဝင်းခင်ကတကြံနော့နဲ့ဘတ်တို့ကိုသတိပေးလိုက်ပြီးသူတို့ဟာချက်ချင်းရောက်လာကြပါတယ်။တကြံကြီးနော့ကဖာသာမယ်ရီဟာခြေနေကိုကြောင်းကြခဲ့ပါတယ်။မာသာဝင်းခင်ကအတန်တစ်ခုကြားလိုက်ရချိန်မှာစိတ်မသက်မသာဖြစ်ကအိမ်ထဲမှာသူတို့ကြီးမဟုတ်ကြောင်းပြင်းပြစွာသဘောပေါက်သွားခဲ့ကြပါတယ်။အိမ်အပြင်ဘက်မှာလူတစုရဲ့ရင်မောတန်ကိုသူတို့ကြားခဲ့ကြပါတယ်။တန်ကတော့အမေရိကနာတန်လို့ထင်ခဲ့ကြပါတယ်။ဂျာမန်စစ်သားဖွဲ့ဟာနီနာချင်းလေးကိုလှည့်လည်စစ်ဆေးနေခဲ့ကြပါတယ်။နက်ဒီလာနဲ့ရှူစာတို့ဟာပြင်းလဲနေချိန်မှာပဲဂျာမန်တပ်ဖွဲ့ကသူတို့ရဲ့ရိုင်ဖယ်တွေကိုချိန်ထားကြပါတယ်။ဒါပေမဲ့ဂျာမန်တွေကမပစ်ခဲ့ပါဘူး။ဒီဝါကဒီဖြစ်ရက်ကိုရဲရင်စီကတဆင်သိခဲ့ရပါတယ်။တန်ကိုပရဖင်ကဂျာမန်တွေနဲ့တွေ့ဆုံဖို့သတင်းပို့ခြင်းမှာအမှားရင်းဖြစ်ကြောင်းကိုတက်ကြန်တော့ကနားလည်ခဲ့ပါတယ်။ဆိုပါအဖွဲ့ကိုသူတို့ရဲ့ရဲစခန်းတည်နေရာကိုရှာဖွေဖို့ပို့ထားပြီးတော့သူတို့ဟာအခုတောင်ဘက်ကိုသွားနေကြပါတယ်။ဂျာမန်တပ်တွေအများကြီးရှိတဲ့အင်ငယ်တခုကိုရောက်ရှိလာတဲ့အခါမှာအဖွဲ့ဟာလမ်းပြန်သွားခဲ့ပါတယ်။သူတို့ဟာ main base camp ကိုဖောက်ထုတ်ခဲ့ပေမဲ့ဖြတ်စီးမဲ့အစားကျန်သူတို့မတက်ဘဲသူတို့စခန်းကိုပြန်ပို့ဖို့ရွေးချယ်ခဲ့ပါတယ်။သူတို့တွေရုတ်တရက်ပျောက်ကွယ်မသွားခင် rifle တနက်တွေနဲ့ချိန်နေတဲ့ဂျာမန်အုပ်စုတစုကိုတွေ့လိုက်ချိန်မှာပဲနှင်းတွေကျလာခဲ့တာပဲဖြစ်ပါတယ်။လက်ကျန်တော့ကမာသာဝင်းခင်ကညာလုံးအဖွဲနဲ့အတူရှိမနေတာကိုသတိထားမိခဲ့ပါတယ်။သူကမာသာဝင်းခင်ကခက်ခိုးမှရှိနေတာကိုတွေးခဲ့ပြီးတော့သူ့ကိုစစ်ဆေးဖို့သွားခဲ့ပါတယ်။မာသာဝင်းခင်ကနိုင်ငံမှာချိတ်ဆွဲထားတဲ့တက်ကြည်ကြီးရဲ့အမှုပညာလက်ရာတွေကိုကြည့်နေခဲ့ပါတယ်။တက်ကြန်တော့ကဒါဟာပုံမှန်မဟုတ်ဘူးဆိုတာသိနေခဲ့ပါတယ်။ခုနောက်ကျန်းအဖွဲတွေနဲ့ပူပေါင်းဖို့အောက်ထက်ကိုဆင်းခဲ့ကြပါတယ်။သူတို့တော့ဘေးကင်းစေဖို့အတွက်သူတို့နေပြပမှာကင်းဆောင်ဖို့တာဝန်ကျခဲ့ပါတယ်။ဧရေအမေရိကန်တပ်သားတွေထက်ပုံမထက်မြက်ပြီးအတွင်းကြုံရှိတဲ့ဂျာမန်လူမျိုးတွေဟာတညက်နေခင်မှာနှင်းပေါ်လုံးတိုက်ပွဲမှာပါဝင်ဆင်နွှဲဖို့ဖိတ်ခေါ်တဲ့ကတ်တွေကိုအမြန်ထားခဲ့ကခရစ်မတ်အပြည့်ခတ်ရက်စေးရေးကိုအမေရိကန်လူငယ်ရေးစီတောင်းဆိုကြပါတယ်။ပထမတစ်ချက်ကတော့ဂျာမန်တွေဟာအမေရိကန်ကိုလောင်ပြောင်နေပုံရပါတယ်။သူတို့အိမ်ပြန်မှာနေရတဲ့တက်ချက်ကြီးတယောက်ရဲ့ခနာကိုယ်ထဲမှာဂျာမန်တွေကြံခဲ့တဲ့ဆောင်ရွက်တရက်ကိုရှာတွေ့ခဲ့ပြီးတော့စတန်ကပြေပုံနောက်ကိုလိုက်ဖို့သဘောတူခဲ့ပါတယ်။တန်ကဒီချက်လို့နေပတ်သက်ပြီးတော့တမူဂရဖင်ကိုမပြောဖို့ခရီးပေးထားပြီးဂျာမန်တွေရဲ့ငိမ့်ငိမ့်စာချုပ်ကိုနှိမ့်နိုင်ဖို့အစီအစဉ်ရှိနေပါတယ်။မတ်ကအဖွဲ့ကနေခိုးထွက်နေတဲ့သူတို့နှုတ်ကိုခြေရာခံနိုင်ခဲ့ပါတယ်။ရလန်အနေနဲ့တက်ကြန်တော့နဲ့စတန်တို့ဟာပြစ်ပင်တွေကထွက်လာပြီးတော့သူတို့တွေ့ရှိခဲ့တဲ့မြေပုံနောက်ကိုလိုက်ခဲ့ကြပါတယ်။ယူဇာကသူတို့ရဲ့ဆက်သွယ်နိုင်သူဖြစ်ပြီးတော့သူတို့နှုတ်ဟာတကြီးရဲ့ကိုတမူကြီးနဲ့ကုတ်ကဲမှုအောက်ကဆယ်ကျော်သက်စစ်သားငယ်တွေဖြစ်ကြောင်းထင်ရှားစေခဲ့ပါတယ်။သူတို့နှစ်ယောက်အိမ်ပြန်ရောက်တော့သူတို့ကအဖွဲ့ရဲ့အခြေအနေကိုတင်ပြခဲ့ပါတယ်။အိမ်နေညနေမှာသူတို့ဟာအိမ်ပြန်မှာသချင်းစုံနေကြတဲ့ဂျာမန်အဖွဲ့ကိုတွေ့ခဲ့ကြပါတယ်။ခရစ်မတ်ပွဲတော်ဖြစ်ပြီးတော့သူတို့ကခရစ်မတ်ဒေးသချင်းကိုတည်ဆိုကအမေရိကန်လူမျိုးတွေကိုသူတို့ရဲ့ကိုယ်ပိုင်ဘာသာစကားနဲ့ပျော်ရွှင်ပွဲခရစ်မတ်ဖြစ်ပါစေလို့ဆုတောင်းပေးကြပါတယ်။ဂျာမန်တွေကသူတို့ရဲ့တနက်တွေကိုတော့လက်အခြေအနေပေးကြပါတယ်။အမေရိကန်နဲ့ဂျာမန်လူမျိုးတွေဟာစုပေါင်းပြီးတော့ခရစ်မတ်သချင်းကိုတခဲနဲ့တည်ဆိုနေကြပါတယ်။သူတို့ဟာရှစ်ဘက်ချမ်းမာလွမြောက်လာခဲ့ကြပြီးတော့စပွဲရလည်းပြီးဆုံးတော့မယ်လို့ယုံကြည်နေကြတာပဲဖြစ်ပါတယ်။ဂျာမန်တွေကသူတို့လက်နက်ချဖို့ကြံရည်နေကြရဲ့လို့ကြော်ညာခဲ့ပါတယ်။ဒါပေမဲ့သူတို့မိသားစုတွေကိုစစ်ပွဲကနေဖြစ်ပေါ်လာတဲ့တုံ့ပြန်မှုတွေကနေကာကွယ်ဖို့အတွက်အမေရိကန်ကိုဂျာမန်တွေကိုဖမ်းဆီးသွားတယ်လို့ဟန်ဆောင်ဖို့တိုက်တွန်းခဲ့ပါတယ်။အမေရိကန်ကနေသဘောတူခဲ့ကြပါတယ်။ဒါပေမဲ့တားတယောက်ဆုံးရှုံးပြီးစိတ်ပိုင်းဆိုင်ရာမတည်ငြိမ်မှုတွေခံစားနေရတဲ့ဝေခင်ကိုတော့အကြောင်းမကြားထားပါဘူး။နောက်တည်းမှာအုပ်စုနှစ်စုဟာတောအုပ်ထဲမှာဆူယုံခဲ့ကြပြီးဂျာမန်တွေကိုဖမ်းဆီးဖို့ဗျူဟာတစ်ခုရေးဆွဲခဲ့ကြပါတယ်။နောက်တည်းမှာပဲသူတို့ရဲ့ဗျူဟာကိုအကောင့်ထဲပို့ဖို့ရည်မှန်းထားကြပါတယ်။ဂျာမန်တွေကဆဲကျော်သက်တွေဖြစ်လာကြအောင်အမေရိကန်တပ်ဖွဲ့ကသူတို့ဟာစစ်ပွဲကိုစတင်ဖို့အလွန်ကြောက်လန့်နေပြီဖြစ်ကြောင်းသဘောပေါက်ထားပြီးသူတို့ဟာအခြေခံအဖြစ်တာမန်စစ်တပ်တွေဖြစ်ပြီးအမေရိကန်တပ်ဖွဲ့တွေလိုပဲဖြစ်ပါတယ်။သူတို့ဟာဂျာမန်တပ်မှုနဲ့တွေ့ဆုံမိန်းကန်းစင်မှာသူတို့ရဲ့တည်ဆုံမှုကိုအထူးအရောက်ပြုလုပ်လိုကြောင်းနဲ့သူတို့စစ်တပ်ကဂျာမန်တွေကိုတိုက်ပိုက်လိုက်ခြင်းဖြစ်တယ်လို့ယူဆကြပါတယ်။အဲဒီနောက်နှစ်ဖက်စလုံးဘက်ကအဲ့ဒီကြံကြံကိုသဘောတူညီမှုရရှိခဲ့ပါတယ်။အဲဒီနောက်သူတို့တွေနေကိုပြန်လာခဲ့ကြပြီးနောက်နေ့ချုံခိုတိုက်ခိုက်မဲ့အကျဉ်းသားတဦးကိုတွေ့ရှိကြောင်းလူရဲအုပ်ကိုကြောင်းကြခဲ့ပါတယ်။သူတို့ရဲ့ဆောင်ရွက်မှုတွေအောင်မြင်လာသေးကြစေဖို့မာသာဝေခင်မတိအောင်ဖုံးကွယ်ထားကြပါတယ်။ဂ
ချတ်ဖက်မှာစီစဉ်ထားတဲ့အတိုင်းအမေရိကန်တပ်တွေကိုဂျာမန်နီယာကိုဆေးလွတ်ခဲ့ပါတယ်။အချင်းချုံတွေ့ဆုံမှုပြီးမှအဖွဲ့နှစ်ခုလုံးကသူတို့ရဲ့တနတ်တွေကိုလေထဲသို့ထောင်ပစ်ခဲ့ကြပါတယ်။ဖက်မှာတော့မာသာဝီခင်ကတနတ်တန်တွေကိုကြားလိုက်ရပြီးဆွေးနွေးပွဲတော်အမှန်တကယ်ဖြစ်ကြောင်းယုံကြည်ခဲ့ပါတယ်။မာသာဝေခင်ကထိုနေရာကိုရောက်လာချိန်မှာတော့ဂျာမန်လူမျိုးတွေကိုစတင်ပစ်ခတ်ခဲ့ပါတယ်။ဘသူကလိန်ညာခံရတယ်ဆိုတာမသိပဲပြန်လဲပစ်ခတ်ကြတာဖြစ်ပါတယ်။လူတိုင်းစတင်ပစ်ခတ်ကြပြီးတော့ဂျာမန်တွေကိုအမေရိကန်တွေကချက်ချင်းလှည့်စားလိုက်သလိုဖြစ်သွားခဲ့ပါတယ်။ချင်းတွေကချက်ချင်းပဲနှိမ့်မနိုင်သိမ့်မရဖြစ်သွားပြီးတော့နော့ကင်အဖွဲ့ကမယ်ရီသေးပြီးပြီးချင်းမှာပဲဂျာမန်တွေအားလုံးကိုတပ်ပစ်ခဲ့ကြပါတယ်။ချူဇာကတော့ဒဏ်ရာရသွားပေမဲ့အသက်ရှင်ခဲ့ပါတယ်။မရီရဲ့တေလူမျိုးပါစကားတွေကတော့တခြားသူတွေကိုယဉ်နာစေခဲ့ပါတယ်။ဒါဟာမာသာဝေခင်ကြောင့်မဟုတ်ပဲအကျိုးသင့်အကြောင်းသင့်ဖြစ်သွားတယ်လို့ပြောခိုင်းခဲ့ပါတယ်။တခွဲကွက်ကဲရေးမှုပိုမိုဂရဖင်ဟာလာပြီးတော့စေကူတာမှုခံယူဖို့စကန်စီမပြန်မီသူတို့ရဲ့လုပ်ရက်တွေအတွက်ပြစ်တင်ရှုံချခဲ့ပါတယ်။ကြံတင်းသားတွေကအခြေအနေကိုစောင့်ကြည့်ဖို့နဲ့ဂျာမန်တို့ရဲ့ချေမှုမှုအတွက်ပြင်ဆင်ဖို့အိမ်မှာကြံနေခဲ့ကြပါတယ်။ဂျာမန်တပ်တွေချင်းကက်လာတာကိုကြားရတာနဲ့တပြိုင်နက်ထိုနေရာကိုအမြဲပြန်ထုတ်ဖို့ရာရှိချုပ်ဝါမာထားခဲ့ပါတယ်။ဂျပန်အထူးကြံခဲ့တဲ့စစ်သား၄ဦးဟာခရစ်မတ်ကိုပျော်မွေးဖို့ကြိုးပမ်းတာမယ်ရီရဲ့အလောင်းကိုရချိုးကန်ထဲမှာပို့တိုင်ရင်တတိစိတ်တွေ့တော့ကအလောင်းကိုတန်ရှင်းနဲ့မျက်နှာသုံးပွားနဲ့ထုတ်ပိုးထားပါတယ်။သူတို့ကိစ္စတွေပြီးတဲ့အခါမှာအလောင်းကိုတည်ယူနိုင်ဖို့ပဲဖြစ်ပါတယ်။အဲဒီနောက်မာသာဝေခင်ကသူ့ကိုမစ်ရှင်မှာအသက်ရှင်ဖို့ခွင်လန်းအတွက်စိုးရိမ်နေပါတယ်။နောက်ကဂျာမီစပွဲမှာလွတ်မြောက်ဖို့အခွင့်အလမ်းများနဲ့ပတ်သက်ပြီးတော့မာသာဝင်ခင်နဲ့ဒေါ်လာ100လောင်းကျင်းထပ်ထားပါတယ်။ဂျာမီမှာပဲဂျာမန်တပ်တွေကဒေသအတွင်းကြီးမားတဲ့ထိုးစစ်ဆင်နေချိန်မှာတပ်ဖွဲ့ဝင်တွေကိုဘေးလွယာကိုရွှေ့ပြောင်းခိုင်းပြီးတဲ့နောက်မှာစခန်းသို့ပြန်သွားတဲ့အခါမှာတော့တောအုပ်ထဲမှာရှုပ်ရှက်ခလာပြီးတောရင်းရှိထွက်ပေါက်များကိုရှာဖွေနေပြီးတော့ဓာတ်ငွေတွေကနေအမြန်ထွက်နိုင်ဖို့ကြိုးစားနေကြပါတယ်။ဂျာမန်တွေကအမေရိကန်အဖွဲ့ကိုစောင့်ကြည့်နေတာကြောင့်သူတို့ဟာတောထဲမှာခိုလုံနေကြရပါတယ်။ယောက်ျားလေးတွေကသူတို့ကိုသူတို့ဆရာဝန်တွေဖြစ်အသွင်ယူပြီးတော့မယ်ရီရဲ့ရုပ်လောင်းကိုသင်ဆောင်ပြီးအမေရိကန်စကန်ကိုပြန်သွားခဲ့ကြရပါတယ်။နှသိမ့်ကမှာတော့သူတို့အဖွဲ့ဟာတောအုပ်ထဲကနေအောင်မြင်စွာထွက်ပြေးနိုင်ခဲ့ပြီးတော့အမေရိကန်စစ်တပ်မှကယ်တင်ခြင်းခံခဲ့ရပါတယ်။ကြံတပ်သားတွေစကန်ကိုမရောက်လာမီမှာမာသာမယ်ရီကိုစစ်သားတွေရဲ့တင်ဆိုင်သို့ခေါ်ဆောင်သွားခဲ့ပါတယ်။သူတို့ရောက်လာတော့နော့ကိုဝေခင်အားကြေးကြဲတပွင့်ပေးဖို့အကြံပြုထားပြီးတော့မော်တော်ပိုးတို့ရွှေထားကြောင်းပြောကြားခဲ့ပါတယ်။အခြားတပ်သားတွေကိုတော့တာမန်ချေလင်တက်ဖြင့်တိုက်ပွဲမှာပဲတက်ဆွဲထားပါတယ်။ရှုအားပေးကြတဲ့ပရိသတ်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။